အားလုံးမင်္ဂလာပါအနီကော TV ရာနေကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်ဘရီယိုလေးတစ်ပုဒ်လှုပ်ွေးကြင်ပါတယ်။ဗာဘရီယိုလေးလည်းဆိုတော့ Steve Jobs စပြီးတော့ထုတ်ခဲ့တဲ့ iPad တွေကကျွန်တော်တို့နေ့စဉ်လူနေထိုင်မှုဘဝတွေမှာဘလော့အဖက်တွေဖြစ်နေလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။2010ခုနှစ်မှာ Steve Jobs ကနေပြီးတော့စပြီးတော့ iPad 1ကိုစပြီးတော့မိတ်ဆက်ခဲ့ပါတယ်။အဲ့ဒီ iPad 1ကတော့အဲ့ဒီအချိန်မှာကျွန်တော်တို့ internet သုံးမယ်၊စာអုတ်ဖတ်မယ် ကိုင်ဆောင်မယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ကသုံးလို့ရတယ်သူ့အနေနဲ့ဘာလို့ပြောလို့ရလဲဆိုတော့ကျွန်တော်တို့ကဖုန်းနဲ့ laptop နဲ့ဂျာထဲမှာတည်သွားလို့အဆင်ပြေတဲ့တပ်ပါတီနေရာတစ်ခုလိုပြောလို့ရပါတယ်ဆိုတော့ဖုန်းထက်လဲကြီးတယ် laptop တော့လဲမကြီးဘူးသုံးရတာလဲအဆင်ပြေတယ်ခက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 ်တည်သွားစရာမလိုဘူးလို့ပြောလို့ရပါတယ်တကယ်လည်းကိုအသုံးဝင်ပါတယ်ကျွန်တော်တို့ကတော့ဒီ laptop ဆိုတာကတော်တော်ကြီးကိုအရေးပါတယ်လို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ရုံးမှာ အလုပ်လုပ်တဲ့အချိန် work day exercise တွေလုပ်တဲ့အချိန်မှာလည်းတော်တော်များများသုံးရတယ်။နောက်တစ်ခါကျွန်တော် browsing လုပ်တဲ့အချိန်မှာလည်းတော်တော်များများသုံးရပါတယ်။တဲ့ရင်းကြည့်တာပဲဖြစ်ဖြစ်နောက်တစ်ခါကျွန်တော်စာရိုက်တဲ့အချိန်မှာဖြစ်ဖြစ် laptop ပါမှပဲအဆင်ပြေအောင်တွေ့ရပါတယ်။ဆိုတော့အလုပ်နားတဲ့အချိန်မှာ game ဆော့တာမျိုးတွေသုံးဖို့ video ကြည့်တာမျိုးတွေမှာလည်း laptop နဲ့ပဲကြည့်ပြတာများတယ်။ TV ရို့နောက်တစ်ခါဒီကျွန်တော်တို့ချားစက်တင်နေပေါ့နော်မကြည့်ပြဘူး laptop နဲ့မှာပဲ Netflix ဝင်ကြည့်တာမျိုးတွေရှိပါတယ်။ အဲ့လ so ိုနေထားမိမှာဆိုရင်တော့တော်တော်လေးကိုအသုံးဝင်တယ်လို့ပြောလို့ရတယ်။ဒါပေမဲ့တစ်ခါတစ်လေမှာအပြင်ဘက်မှာထွက်ပြီးတော့အလုပ်လုပ်တဲ့အချိန်ဥပမာကျွန်တော်အေးဆိုင်မှာတငငချင်းနဲ့ချိန်ပြီးအလုပ်လုပ်တာမျိုးဟောတဲ့ကိုအေးစစ်စာရေးခြင်းလို့မို့အေးဆိုင်သွားထိုင်တာမျိုးတွေမှာဆိုရင် laptop တည်သွားတာကတော်တော်လေးကို၄ရေလို့ပြောလို့ရတယ်။ဘာလို့ဆိုတော့จอဘေးထဲမှာထည့်သွင်းရအောင်မှာပဲခုပခုံးနေချားလိုက်ရင်ဒေးပြီးတော့ညောင်းလာလို့ပြောလို့ရတယ်။နောက်တစ်ခါနေရလေးတော်တော်ယူရတယ်။ဆိုတော့ဇော်ရောက်မှာ laptop တင်လိုက်တယ်ဆိုရင်သူ့ရဲ့အသွင်းဂျိုးတွင်နေလဲရှုပ်တယ်ပြီးတော့ သူနေရပါတ so, ော့အူစားစ so, ရာတောက so, ်စရာတင်မနေရအထက်ကိုဥပြီးတော र, ့ယူထားရဆိုတော့ခါကျတော့ဒါကတိတ်တော့အဆင်ပြေလောက်ဆိုတော့အဲ့ဒီအချိန်မှာပဲကျွန်တော်နေဘာကိုတွားပြီးတရိယာလိုက်ဆိုတော့ဒီနေရမှစားထိုးနိုင်မဲ့ပစ္စည်းတစ်ခုခုရှိပါလားဗောဆိုတော့ရှိပါတယ်ဘာလဲဆိုတော့ကျွန်တော် iPad ကနေထုတ်ထားတဲ့ဒီ iPad Pro လေးပါဟောစားစားတုံးချင်းမှာတော့နည်းနည်းလေးဂျွာပတ်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ ကျွန်တော် laptop သုံးနေတဲ့တူတယောက်ကအဲဒီ iPad ကိုကြောင်သွင်းလိုက်တဲ့ခါမှာဆိုင်းတဲ့နေရမျိုးနေနေကြောင်သွားတယ်နောက်တစ်ခါတခြားကာစာရွှေ့တဲ့အပိုင်းလေးပေါ့နော်အဲဒီအပိုင်းနေမှာပါတော်တော်လေးကိုကြောင်သွားတာကိုတွေ့ရဒါမှလည်းတရက်နှစ်ရတော့ပါပဲပြီးတော့ခါကြတော့တော်တော်လေးကိုကျင်လာရတယ်လို့ပြောလို့ရပါတယ်ဆိုတော့ iPad Pro စပီသုံးတဲ့အချိန်မှာနေနေလေးရွှာပက်ပါတယ်။ဗာရွှာပက်လေဆိုတော့ browser band နဲ့ခုနပြောခဲ့သလိုပဲဆ ਾਇ ရတဲ့အပိုင်းမှာပါကီးဘုတ်နဲ့ရိုက်နေကြသူတယောက်က ဒီမှာ iMac Pro မှာ keyboard မသုံး ვენ နဲ့ကျွန်တော်က wireless keyboard သုံးလိုက်တဲ့အနေနဲ့ဒီလက်ကွက်ဆိုင်တာကနည်းနည်းခက်တဲ့စလုံးနည်းနည်းဂျိုင်လို့ပြောလို့ရပါတယ်။ဟုတ်ဒါပေမဲ့ဒီကောင်ကတောက်ရှော့ပေါ့နော်။၄ရက်လောက်သုံးကြည့်လိုက်တဲ့အနေနဲ့မှာကသူ့ keyboard နဲ့သူအသားကျသွားပါတယ်။ဘာလို့လဲဆိုတော့သူ့ရဲ့ keyboard ၄ရက်ရဲ့ keyboard site ရကကျွန်တော်သုံးနေတဲ့ဒီ iMac Pro iMac 2နဲ့၄ရက်ချင်းနဲ့တူတူပဲ site ကလည်းနည်းနည်းလေးပဲខွာသွားလို့ပြောလို့ရ아요။အဲ့အတိုင်းကျွန်တော်နည်းနည်းအဆင်ပြေသွားတယ်ပေါ့နော်။နောက် browsing မှာ browsing မှာကွန်ပျူတာရတော့ရှင်းပါလေကျွန်တော်တို့ တော့ရှောက်ကိုဒီ multi window တွေဖွင့်ထားတယ်။တုံးနေအဲ့လိုနေထားမှာကြည့်ရတာမိုက်တယ်။ခုတစ်ခုနဲ့တစ်ခုနဲ့ကောက်ချင်းဆောင်မှာ။ဒါပေမဲ့ဒီ iPad မှာကြတော့အဲ့လိုမဟုတ်ဖိနေလက်နဲ့လိုက်ထောင်းနေရဆိုတော့ iPad တွေကဒနေလေးကြက်တယ်လို့ပြောလို့ရတယ်။ပြီးသွားရင်တော့ပူအာတာတွားတဲ့အချက်ပါ။ဘာအချက်လဲဆိုတော့သူ့မှာပါတဲ့ဒီ iPad OS အကြောင်းမို့လို့ကျွန်တော်တို့က multi tasking နဲ့ multi window တွေတောက်ရှောက်ကိုတွဲပြီးသုံးလို့ရတယ်။ဥပမာကျွန်တော်ဒီညီမညာနဲ့ပတ်သက်တဲ့တဲ့တရင်တစ်ခုဖတ်နေရဆိုပါတော့ ဟိုရေးเสียပါလာလေဆိုရင် note ကိုခေါ်လိုက်ပြီးတော့တန်းပြီးတော့ရေးလိုက်အောင်မယ်အဲ့လိုရေးလိုက်နေတယ်ဗေဘက်မှာစာဖတ်တယ်ညိုင်းမှာရေးတယ်ဆိုတော့တော်တော်လေးမိုက်တယ်ဟိုမှာ WeChat တို့နောက်တစ်ခါ Messenger တို့ notification တွေဝင်လာခဲ့တယ် Line တို့ Viber တို့ notification တွေဝင်လာခဲ့တယ်ဆိုရင်လဲကျွန်တော်တို့ကသူ့ရဲ့ subscription မှာတင်ပြီးတော့ reply ပြန်လုပ်ရတယ်ဟိုအဲ့ဒါလေးကလည်းတော်တော်လေးသဘောကျတယ်ပြီးတော့얘သူ့ရဲ့ဒီ subscription မှာရှိနေတဲ့ marty window လေးကိုဘယ်ဆွေးညာဆွေးဆိုရင်ကျွန်တော်အရင်သုံးထားခဲ့တဲ့ reset application ကို download လုပ်ရတယ်ဆိုတော့အခါကြတော့ ဒီအိမ်ပပေါ်မှာပဲနောက်ထပ် OS တစ်ခုတောင်းလို့ဆိုကျွန်တော်တို့ကနောက်ထပ် device တစ်ခုကိုတင်သုံးနေတဲ့လူမျိုးဖြစ်နေပါတယ်ဆိုတော့အဲ့ဒီအချက်ကတော့တော်တော်လေးကြွေပါတယ်အလို့ကိစ္စအရကျွန်တော်တို့ဦးချက်ဝင်လာမျိုးတွေ personal message ဝင်လာမျိုးကိုစာဖတ်တာလည်းမပြတ်ဘူးတခါတည်း reply ပြန်လို့ရအောင်ဆိုတော့တော်တော်လေးတော့အဆင်ပြေလို့ပြောလို့ရတယ်ဆိုတော့ laptop မှာဆိုရင်တော့အဲ့လိုမရခဲ့ဘူးဘာလို့လဲဆိုတော့သူက နောက်ထပ် window တစ်ခုကိုသွားပြီတော့ပြဲနေရတာမျိုးရှိသလိုကျွန်တော်တို့ဖုန်းမှာပြင်ရအောင်ပုံနော်အလုံးနှစ်ခုလုတ်လို့ရလုံနေရတယ်ဆိုတာသဘောချင်းဒီမှာကြတော့မဟုတ်ဘူးဒီ sulfur တစ်ခုတည်းမှာပါပဲနှလုံးသလုံးသုံးလို့ရတဲ့ခါကျတော့တော်တော်လေးအဆင်ပြေလို့တော့ပြောလို့ရပါတယ်ပြီပြီးတော့အရင်ဒီကောက်ဟန်ကြိုက်တဲ့အချက်ကပါလဲဆိုတော့တည်ရတာတော်တော်လေးကိုပေါ့ပေါ့ပါပါဖြစ်တာပါဟုတ်လမ်းတော့တော့လုံးကဒီကောက်ထက်ကိုနှစ်ဆသုံးဆလောက်ပိုလေးတယ်ပိုကြည့်တယ်လို့ပြောလို့ရပါတယ်အဲ့တော့ဒါပေမဲ့ ဒီကောင်နဲ့တိုက်သွင်းနေတဲ့ခါမှာတော့အဲ့လိုကြီးမလေးတော့ဘူးတင်ထားလဲအေးစစ်စစ်တတ်တတ်တတ်တာတတာရတင်ထားလို့ရတယ်နေရာ site အကြိမ်လေးမယူတော့ဘူးလို့ပြောလို့ရပါတယ်ဟုတ်ဒါလေးကလည်းမိုက်တယ်ဒါခါလေးမှာစိုက်သွာတဲ့အချိန်မှာဘာလုပ်လဲဆိုတော့ကိုက laptop ကိုထုတ်ပြီးတော့အလိုလိုတက်ပြီးတော့အားကုန်နေနေဆိုဘာလုပ်လဲဆိုတော့အသွင်းညှိုး throw ရပါတယ်အာရှုပ်တယ်ဒီမှာကျတော့အဲ့လိုမရှိတော့ဘူးသေတော့မှထောင်ထားလိုက်ရုံပဲအေးစစ်သုံးလို့ရတယ်ပေါ့နော်ဒီကောင်ကြွားပါတယ်ဆိုတော့ ဟုတ်အပြောမခရရလို့ပြောလိုက်ရနှမဆိုရင်လက်တော့နဲ့ဆိုငါဒီကောင်လားလာကြွားနေတယ်ဗာဖြစ်တယ်ညာဖြစ်တယ်ဟိုကြောကြတယ်ဗောနောဒီကောင်လေးဆိုရင်တော့တကြပါကတော့အဲ့လိုပြောခရရမှမဟုတ်တော့နောက်တစ်ချက်ကပါလဲဆိုတော့အင်တာနက်တုံးရတဲ့ကိစ္စပါကျွန်တော်လက်တော့နဲ့တုံးတယ်ဆိုရင်သူ့မှာက Wi-Fi ရှိမှတုံးလို့ရတယ်လို့ကျွန်တော်ကျ Network ကျ Key ပဲထိုးပြီးမှပဲတုံးလို့ရတယ်ဆိုတော့ဖုန်းကနေပြီးတော့ Wi-Fi နှွှင့်ပေးရတယ်ဗောနောဆိုတော့ Impact မှာကတော့အဲ့လိုမဟုတ်ဘူးတကကြတော့ SIM ကထည့်ပြီးတော့ပတ်တကူ Mobile Data ဖွင့်သွင်းရတဲ့အခြေအနေသားမှာကလုံးဝကိုအဆင်ပြေသွားတယ် လုံးဝမိုက်သွားတယ်လို့ပြောလို့ရပါတယ်။နောက်တစ်ချက်ကျွန်တော်တို့ဗီဒီယိုကြည့်တဲ့အပိုင်းပေါ့နော်။ဆိုတော့ပုံမှန်အဖြစ်ကျွန်တော်တို့ဗီဒီယိုကြည့်ရဆိုအိပ်ပြီးကြည့်ရတာများတယ်ဗျာ။အဲဒီအချိန်မှာ laptop ကိုခုရပအောင်မှာတင်ထားရဆိုတော့အခါကျတော့ဒါကအစင်ပြေကုလို့ပြောလို့ရတယ်။တနေ့လေးတော့အန်ရများလို့ပြောလို့ရတယ်ပေါ့ဗျာ။ဆိုတော့ဒီ iPad မှာကျတော့အဲ့လိုမဟုတ်ဘူးခုကသူ AC LAN ဖန်နဲ့ကင်ကြည့်အောင်မယ်။အခက်မသိလို့ညနာဘောကြာလို့ညနာကျွန်တော်ခွေးတော်ရနော်တုံးနေပေါ့ဗျာ။မဖြစ်နိုင်ဘူးလို့တော့ထင်ပါတယ်။ဟုတ်အဲ့ဒါလည်းတော်တော်လေးသဘောကျပါတယ်။နောက်တစ်ချက် game game နဲ့မှာကျတော့ကျွန်တော်တို့ laptop နဲ့ကျတော့သူက ကွန်ပျူတာရင်းတော်များဆော့လို့ရတယ်ဒီအိုင်ပက်နဲ့ကြတော့ကွန်ပျူတာဂိမ်းတွေတော့ဆော့လို့မရဘူးဒါပေမဲ့လုံးဝအခုနာမည်ကြီးနေတဲ့ PUBG တို့ Call of Duty တို့ပပဆက်ဆက်ပြစိုက်တယ်လို့ဆော့လုံးဝဟန်းသွားရတယ်မရှိဘူး Marti Tasky Man ကလည်းကောင်းကောင်းကြီးနိုင်တာဆိုတော့လုံးဝမိုက်ပါလေဟန်းနေတာမျိုးလည်းမရှိဘူးတစ်ခုပြီးတစ်ခုကြောင်းပြီးတော့တောက်လျှောက်သုံးနေရုံပဲအလုပ်လုပ်ချင်တယ်ဆိုအလုပ်လေးကောက်လို့လိုက်ဂိမ်းဆော့ချင်တယ်ဆိုဂိမ်းလေးဆော့လိုက်ဗီဒီယိုကြည့်ချင်တယ်ဆိုရင်ကောက်ပြီးဗီဒီယိုကြည့်လိုက်ပါတော့ Easy Relax လည်းဖြစ်ပါတယ်တော်ရလာကလည်းတော်တော်လေးအဆင်ပြေတယ်လို့ပြောလို့ရပါတယ်ကျွမ်းစရာတစ်ခုရှိတာကမင်းရုံးလုပ်ငန်းတွေမလုပ်ဘူးလားပါတော့ အဲ့လိုပြောစားရှိပါတယ် what day aize ဒီ power point နေပေါ်တော့အဲ့အရာတွေသုံးဖို့အတွက် computer lola ဆိုတော့မလိုလို့ပြောပြရသေးတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီထဲမှာက google နေထုတ်တယ် google sheet နောက်တစ်ခါ google document google slide သုံးမျိုးထည့်ထားတယ် app ကနေပြီးတော့ iphone တွေ ipad တွေအတွက်လုံးဝသူတို့တီးတန့်သုံးလို့ရအောင်ထုတ်ထားပေးတယ် page to number တွေနောက်တစ်ခါ keynote ပေါ့နော်အဲ့ keynote ဆိုတဲ့အားတွေသုံးလို့လုံအောင်ကျွန်တော်ထည့်ထားပါတယ်အဲ့အခါကျတော့ဘယ်อันတွေဘယ်လိုပို့ဖို့ဗျာ IEEE သစ်သေးပဲတခုမှနေမှာဖွင့် Google Doc တွေမှာဖွင့်ရင်ဖွင့်လားဝဲ Excel မှာဖွင့် Keynote မှာဖွင့်မလားဒါနက Nano မှာဖွင့်မလား Page မှာဖွင့်မလားကြိုက်တဲ့ထဲမှာဖွင့်လို့ရပါတယ်ဆိုတော့အဲ့လားဒီတုံးမှုအတက်ကတော့ကျွန်တော် laptop မလိုဘဲပြောပြတာဒီထဲမှာလုံးဝအဆင်ပြေတဲ့ကို touch ပဲပဲတက်လို့ໃຊတယ်နေစက်လို့ထောက်သွားလို့ရတယ် formuler တွေလည်းအကုန်လုံးတွုံးလို့ရပါတယ်လုံးဝဒီ Microsoft Office တွေမှာတွုံးသမျှဟာတွေအကုန်လုံးကိုဒီထဲမှာတွုံးလို့ရပါတယ်ဆိုတော့ပုံမှန်ပြင်မှုလားဆိုတော့ပြင်ပါတယ် ပေါ်မှာလည်းပြင်လဲဆိုတော့ Photoshop တို့ Lightroom တို့အိုင်မီတွေမှာတွုံးလို့ရပါတယ်တကယ် professional နီးနီးလောက်ကိုတွုံးလို့ရတဲ့ဆော့ကအနေထားမှာကဒီကောင်ကတော့ကျွန်တော်တော်တော်လေးပြည့်စုံတယ်လို့တော့ပြောလို့ရပါတယ်ကျွန်တော်အနေနဲ့ default laptop ကိုမသုံးဘဲနဲ့ဒီ iPad တီးတံပဲကျွန်တော်တွုံးလိုက်ပါတယ်တွုံးလို့မရဘူးဒေါင့်ကကိုကျွန်တော်နဲ့အဆင်ပြေတွုံးလို့ရတယ်ခုနပြောခဲ့သလိုပဲ office လုပ်တာမျိုးရော youtube ကြည့်တာမျိုး internet တွုံးတာမျိုးပပစက်စက်တွုံးလို့ရနိုင်တယ်ဆိုတဲ့အနေထား이야 ဒါမစတော့ဒီ iPad ကကျွန်တော်လည်းတော်တော်လေးကိုက်တယ်လို့ပြောလို့ရပါတယ်ပြ။နောက်တစ်ချက်သူ့မှာပါတဲ့ဒီ gesture တွေပေါ့နော်။ဟောလက်သုံးချောင်းနဲ့ထောက်ပြီးတော့လှုပ်လိုက်တယ်ဆိုတာ copy ပြီးတော့ရွှဲချလိုက်တယ်ဆိုရင် paste ပေါ့နော်။ So အဲဒီ gesture တွေညာလေးတော်တော်လေးနိုင်ပါတယ်။အဲဒီထက်ကြောင့်မလို့သုံးသိရင်သုံးနေနေနဲ့ပဲဒီ iPad ကိုတော်တော်လေးကိုကျွေးလိုက်လို့ရလို့ရပါတယ်ပြ။ဟောဒါလည်းကတော့ကျွန်တော်ဒါ laptop နဲ့သုံးမယ်နဲ့ iPad တစ်လုံးကိုခုရဲ့နေ့စဉ်ပေါ့နော်။လူနေမှုကဘလော့သုံးနေဆိုတာကိုဒါကျွန်တော်ရှင်းပြထားတဲ့ video လေးပဲ ချပါရယ်ဗျတကယ်လို့အမြင့်မြတ်ရာလေးတွေရှိရင်ဒါမှမဟုတ်စင်လို့အချက်လေးတွေရှိကြရင်လည်းအောက်က comment မှာဝင်ရောက်ဆွေးနွေးကြလို့ရပါတယ်ဗျအားလုံးကိုယေရှုမြတ်ကြီးတင်ပါစေ